ဟုတ်ကဲ့မန္တလေးလာတိုင်အခုကိုဂျင်မီတို့ဒီကွက်မြခံရတော့တစ်နှစ်ရှိသွားပြီပေါ့နော်ဒီပြီးခဲ့တဲ့တစ်နှစ်တာကာလကိုမန္တလေးလာတိုင်ဘယ်လိုစိတ်ဓာတ်တွေနဲ့ဖြတ်သန်းခဲ့ပါသလဲခင်ဗျာကိုဂျင်မီကွက်မြခံရပြီးတဲ့အချိန်ကစပြီးတော့ကျမတို့တွေအရင်ခံစားခဲ့ရတယ်နာကျင်ရတယ်ခါတိခဲ့ရတယ်ဒီအရာတွေကိုခွန်အားဖြင့်ပြောင်းယူပြီးတော့ကျမဆက်ပြီးတော့ခေးဆက်နေပါတယ်ကျမပခုံးပေါ်မှာတောင်းဝန်တစ်ခုရောက်လာတကယ်တော့ကျမရဲ့အလုပ်တွေကိုပို့ပြီးတော့စူးစမ်းပြီးလုပ်ဖြစ်တယ်အားစိုက်ပြီးလုပ်ဖြစ်ခဲ့ပါတယ်အဲ့တော့အခုဘာတွေလုပ်နေလဲကျွန်တော်လည်းလည်းပြောပါလားခင်ဗျာဒီတော်လန်ရေးအတွက်ကျမတကောင်းတနေရာကနေကျမနိုင်ရုံကိုထမ်းဆောင်နေတယ်ပေါ့နော်ကိုအသက်အရွယ်ရောကျမလုံနိုင်စွမ်းရှိတဲ့အရာကုပေးနိုင်တာရှိတဲ့အရာဘယ်နေရာမှာပဲလုပ်ရလုပ်တဲ့အလုပ်တိုင်းဟာဒီတော်လန်ရေးအတွက်အကျိုးဖြစ်စေရမယ်ဆိုတဲ့စိတ်နဲ့ပဲကျမလုပ်နေပါတယ်ရှင်ဟုတ်ကဲ့အခုဒီစစ်ကောင်စီဩဇာကံတွေကအကျဉ်းထောင်တွေထဲမှာနောက်တစ်ခါနိုင်ငံအနှံ့ပြားမှာပါပဲအဲသူတို့လူခွင့်ရေးချိုးဖောက်မှုတွေအကြီးအကျယ်ဆက်လက်ပြီးကျူးရွန်နေတယ်အဲ့ဒါမန္တလေးတိုင်းဘယ်လိုမြင်လဲခင်ဗျာအဓိကတစ်ချက်ပဲရှိရပေါ့နော်သူတို့ရဲ့နောက်ဆုံးချိန်ရောက်လာပြီသူတို့ရဲ့ရက်ဆက်မှုသူတို့ရဲ့ရုပ်မာမှုတွေကပုံမှုဆိုးွားလာတယ်လို့ကျွန်မမြင်ပါတယ်ကျွန်မတို့ဒီဘက်အချမ်းကနေပြီးတော့စိုးမိုးထားတဲ့နယ်မြေတွေတိမ့်ထားတဲ့နယ်မြေတွေတဖြည်းဖြည်းနဲ့များပြားလာတဲ့အချိန်မှာသူတို့ရဲ့လုံဆောင်မှုတွေအပိုင်းကပို့ပြီးတော့ဟောရက်စက်ရုံမှာလာတယ်လူခွေချိုးဖောက်မှုတွေလူသားချင်းစာနာမှုကင်းမဲ့တာတွေကစတိုင်းမြင်တွေ့နေရပါတယ်ဟုတ်ကဲ့အဲ့တော့ဒီတော်လိုင်းသမားတွေအထူးသဖြင့်ဒီလူငယ်တော်လိုင်းသမားတွေရဲ့လက်ရှိဆွန့်လွတ်အနေနာခံမှုတွေကိုမန္တလေးတိုင်းဘယ်လိုမြင်လဲခင်ဗျာကျမတို့ဒီတွေ့ဦးတော်လိုင်းရေးမှာမျိုးဆက်တစ်ခုပေါ်ထွက်ခဲ့ရပေါ့နော်။အော်ဒီမျိုးဆက်ဟာသူတို့ရဲ့အသက်တွေ၊သူတို့ရဲ့အိမ်မက်တွေ၊သူတို့ရဲ့အနာဂတ်တွေအားလုံးကိုဖိချပြီးဒီတော်လည်းရေးအတွက်စစ်အာဏာရှင်ပြုတ်ချရေးအတွက်ကိုသူတို့နိုင်တဲ့နေရာကနေနိုင်တဲ့ဝန်ထမ်းဆောင်ခဲ့တယ်။ဒီလိုထမ်းဆောင်တဲ့အခါမှာသူတို့ရဲ့အတွေးအခေါ်အယူအဆသူတို့ရဲ့ performance တွေအားစတကယ်ကဘာကတော့အားလုံးကအတိမတ်ပြူလာလောက်တဲ့အနေအထားထိကိုသူတို့တွေကိုချီးမွမ်းကြတယ်တက်မိုးထားခဲ့ကြတယ်ဟုတ်ကဲ့အခုကျွန်တော်ကိုချင်မီနဲ့ပတ်သက်ပြီးနည်းနည်းမေးချင်တယ်။ဟောကိုချင်မီကဒီရန်ကုန်မှာနေထိုင်ခြင်းအပြင်အန်ဒီရဲ့ဘလောက်များတယ်ဆိုတာ तू မသိခဲ့ဘူးလားတကယ်လို့သိခဲ့တယ်ဆိုရင်ဘာကြောင့်ရန်ကုန်က तू မထွက်ခဲ့တာလဲခင်ဗျာ။ဒီစစ်အာဏာသိမ်းတဲ့မနေ့အစောကြီးမှာကိုချင်မီအရင်ထွက်သွားပြီးတဲ့အချိန်ကနေဖျက်ရည်တည်တဲ့အချိန်ထိကိုချင်မီကရန်ကုန်မြို့မှာပဲနေထိုင်ခဲ့တယ်။ဘာကြောင့် तू နေထိုင်ခဲ့လဲဆိုရင်သူရဲ့ရှေ့မှာဒီအရွယ်မမယ်ကလေးတွေတက်ပြက်ခံရတာတွေကိုသူမြင်ပြီးတဲ့အချိန်မှာကိုကြည်မီပြောတဲ့စကားတစ်ခွန်းလည်းရှိပါတယ်။သူထက်ငယ်ရွယ်တဲ့သူ့သားသမီးအရွယ်တွေဟာဘဝတွေအသက်တွေကိုစည်သေးပြီးလှုပ်ဆောင်နေတဲ့အချိန်မှာသူဒီသူ့အသက်သူ့အရွယ်မှာသူနေလို့လည်းရပြီ၊တည်လို့လည်းရပြီ။ဒီအတွက်ဒီမှာပဲဒီမှာရှိသောနိုင်ငံရေးအင်အားစုတွေမြို့ပြယောက်ျားအဖွဲ့တွေတပ်မခလူငယ်တွေနဲ့အကုန်လုံးနဲ့အဖို့အောက်ထိဆက်ပြီးတော့သူလှုပ်ဆောင်မှုကိုသူကိုလိုက်ကလည်းအားတန်ခဲ့တယ်ပို့ပြီးတော့လည်းအားဆိုင်ပြီးတော့သူလှုပ်ဆောင်ခဲ့တယ်ဒီဟာကသူမသိလို့နေထိုင်ခြင်းမဟုတ်ဘူးသိတယ်ဖြစ်လာမယ့်ဆိုးကျိုးကိုကိုချင်းမီသိခဲ့ပါတယ်သိပေမဲ့ညာလည်းသူဒီသူ့ရဲ့အလုပ်ကိုသူရှိတဲ့အချိန်မှာအကောင်းဆုံးသူရက်တီလှုပ်ဆောင်ခဲ့ပါတယ်ကိုချင်းမီတို့ရဲ့ဒီပေးဆပ်မှုတွေဟာတော်လိုင်းရေးပေါ်ဘလို့အကျိုးတရားမှုရှိတယ်လို့မန္တလေးတိုင်းယူဆလိုက်ခင်ဗျာကိုချင်းမီဟိုကွက်မြက်လိုက်တယ်ကိုချင်းမီကိုဖြိုးစရာတော့ကိုနာမျိုးအောင်ကိုအောင်သူရစောတို့ကွက်မြက်လိုက်တယ်ဆိုတော့တည်တင်းကြားရတဲ့အချိန်မှာကျမတို့မိသားစုတွေကိုချိန်ချောက်လိုက်တာမဟုတ်ပါဘူးကျမတို့နိုင်ငံတစ်ခုတည်းကိုလည်းချိန်ချောက်လိုက်တာမဟုတ်ပါဘူးကဘာကြီးကိုပါချိန်ချောက်စင်ကောလိုက်တာဒါပေမဲ့ကျမတို့ပြည်သူတွေကျမတို့နိုင်ငံရေးအင်အားစုတွေအားလုံးကငါတို့ခေါင်းဆောင်လေးကိုဒါမျိုးလုပ်တယ်ငါတို့မခံဘူးဟဲ့ဆိုတော့စိတ်အစင်နဲ့အလုံးဟာဒီအလုတ်ပေါ်မှာပို့ပြီးအားဆိုင်လုတ်လာတယ်အားထက်လုတ်လာတယ်နိုင်ရဝန်ထမ်းလာခဲ့ကြတယ်ဒီရှိတန်းမှာမလုတ်ဆောင်နိုင်ပေမဲ့သမင်းတလုတ်ရေတစ်ခွက်ကအစပေးနိုင်တဲ့သူကသူနိုင်တဲ့ဝန်သူထမ်းခဲ့တယ်တော်လန်ထောက်ဖို့လုပ်နိုင်တဲ့သူကတော်လန်ထောက်ဖို့ကိုအားဆိုင်လုတ်ဆောင်လာခဲ့တယ်ဒီအတွက်ပြည်သူကိုချိတ်ချလိုက်ပေမဲ့ပြည်သူဒီကြောက်စိတ်မဝင်ပဲပို့ပြီးတော့အားထက်လုတ်ဆောင်လာတာတွေကိုကျွန်တော်တို့တွေ့မြင်ရပါတယ်အဲ့တော့ဒီကိုချင်းမီတို့ကိုတည်တံပေးဒီတပ်ဖြတ်ခဲ့တဲ့စစ်ကောင်စီဟာအခုကြတော့ဒီအကျဉ်းသားတွေကိုရုံးတည်အပြစ်ပေးတာတော့မလုပ်တော့ဘဲနဲ့ထောင်ပြောင်းမယ်ဆိုပြီးခေါ်ယူတပ်ဖြတ်တာတွေလုပ်နေတယ်လို့သတင်းတွေကျွန်တော်ကြားနေရပါတယ်အ
အဲ့ဒီလောက်ရကိုကမနီလာတိုင်ဘယ်လိုမြင်လဲခင်ဗျာဒီရပိုင်းမှာပေါ့နော်အထူးသဖြင့်ဒိုင်ဝူထောင်အင်းစိန်ထောင်တောင်ရီထောင်ကကျမတို့ရဲဘော်တွေကိုထောင်ပြောင်းဆိုပြီးတော့အပြင်ရောက်တာနဲ့စက်ပစ်တာတွေကျမတို့ကြားသိရတယ်အဲ့တော့ထောင်ပြောင်းဆိုတဲ့စကားလုံးဟာကွက်မြတ်တယ်ဆိုတဲ့စကားလုံးအစားထိုးဝါတကယ်တို့ဖြစ်နေတာကိုကျမတွေ့မြင်ရတယ်ဘာဖြစ်လို့လဲဆိုတော့ကွက်မြတ်မှုဆိုတဲ့စကားလုံးဟာသူတို့တွေဒီပေါ်မှာအများကြီးသူတို့နိုင်ငံတကာကရောပြည်သူကရောဒီအပေါ်မှာအများကြီးသူတို့ရဲ့လှုပ်ဆောင်မှုကိုရှုံချခဲ့ကြတယ်ဒီအခုအခါမှာကွက်မြတ်မှုဆိုတဲ့အစီအစဉ်လှုပ်ဆောင်မှုကိုမလှုပ်ဆောင်တော့ဘဲနဲ့ဖက်ပြေးလို့ဆိုတဲ့အကြောင်းပြချက်ဒီအကြောင်းပြချက်တစ်ခုနဲ့ပဲဒီကျမတို့ရဲဘော်တွေကိုလက်လွတ်စပယ်တပ်ဖြတ်နေတာကိုကျမမြင်တွေ့ရတယ်အခုဆိုရင်ဒီရဲ့ဘိုင်းမှာစက်တိုက်ဒိုင်ဝူထောင်အင်းစိန်ထောင်တာရီထောင်ကနေကျမတို့ရဲ့ရဲဘော်တွေကိုထုတ်ပြီးတော့ထောင်ပြောင်းရှိစင်ပါပဲလမ်းမှာတက်ဖြတ်မှုတွေပြုလုပ်နေတာကိုကျမတို့တွေ့မြင်ရတယ်။အရင်ကကွက်မြတ်ပါတယ်ဆိုတဲ့စကားလုံးကိုမသုံးဘဲနဲ့လူတွေကိုလက်လွတ်စပယ်တက်ဖြတ်နေမှုဟာကျမတို့နိုင်ငံမှာဘလောက်ထိစစ်အာဏာရှင်ဟာကျမတို့နိုင်ငံသူနိုင်ငံသားတွေပေါ်မှာတရားလွတ်လွတ်ဘလောက်ထိလုံဆောင်နေလဲဆိုတဲ့ဟာကိုနိုင်ငံတကာအနေနဲ့လည်းရှုံချပေးပါကျမတို့ပြည်သူတွေရဲ့ဖြစ်ပေါ်နေတဲ့ဖြစ်ပျက်နေတဲ့ဒီအနေအထားတွေမှာလဲကျမတို့ပြည်သူတွေဘက်ကနေရည်တည်ပေးဖို့ကျမပြောချက်ပါတယ်။ဟုတ်ကဲ့မတ်တလာတဲ့အခုတမီလေး white အကြောင်းပြောပါဦး။ဟိုသူအခုဘာတွေလုပ်နေလဲခင်ဗျာ။နောက်ပြီးတော့ဟိုသူ့ဖေဟာကိုချင်းမီယာဘယ်လိုပုံကိုတယောက်ဖြစ်တယ်ဆိုတာကိုတမီကဘယ်လိုနားလည်ထားလဲခင်ဗျာ။တမီလေးကအခုဆိုရင် volunteer တွေလုပ်တယ်ပြီးရင်ကလေးတွေကိုစတင်တယ်ပေါ့နော်။အဲ့ဒါလေးလုပ်နေပါတယ်။ပြီးတော့နောက်တစ်ခုကတမီလေးကအဖေကိုအရန်ချစ်တယ်အဖေကလည်းတမီးလေးကိုအရန်ချစ်တယ်သူ့အဖေပေါ်မှာတမီးလေးကဖေဖေကနိုင်ငံရေးသမားတယောက်အနေနဲ့ဆိုရင်ကိုကိုကိုထက်တခြားသူတွေကိုဦးစားပေးပြီးကူညီတတ်တယ်တကူကောင်းမဆန်တဲ့သူဖြစ်တယ်တာဝန်ယူမှုရှိပြီးတော့ကိုကခေါင်းဆောင်ဆိုပြီးအာဏာပြတာမရှိဘူးမတရားတာတွေမကြိုက်ဘူးဆိုတဲ့လူမျိုးလို့သူတမီးလေးကပြောပါတယ်ပြီးတော့အဖေတယောက်အနေနဲ့ဆိုလို့ရှိရင်လူငယ်တွေရဲ့တချို့အမြင်တွေကိုအပြေအဝထောက်ခံတာမဟုတ်ရင်တော့လေးစားပေးတယ် hang out လုပ်ပေးတယ်တမိကြိုက်တဲ့အလုပ်တွေကိုလည်း support လုပ်ပေးတယ်စာနဲ့ပတ်သက်ပြီးတော့အဓိက pressure ပေးတာမျိုးမရှိဘူးကိုချမီကတမိလေးကိုသူ့အလုပ်များနေရင်တော့တမိအတွက်အချိန်ချန်ထားပေးတယ်ပြိုင်ပွဲတွေရှုံးတာပဲဖြစ်ဖြစ်အမှတ်နဲ့တာပဲဖြစ်ဖြစ်ကိုချင်မီယာတမီးလေးကိုအမြဲတမ်းပြောနေတဲ့စကားကကိုအကောင်းဆုံးစူးစမ်းခဲ့တာဟုတ်လို့လုံလောက်တယ်ဆိုပြီးအမြဲပြောတယ်။အဲဒါကြောင့်တမီးလေးကဘယ်ပြိုင်ပွဲပဲပြိုင်ပြိုင်ဆောင်ပွဲပဲဖြစ်ဖြစ်ရတဲ့ရလက်ကိုတမီးလေးကအမြဲလက်ခံလာနိုင်တယ်။တမီးလေးကသူ့ဖေကိုနိုင်ငံရေးသမားတယောက်အနေနဲ့ဆိုရင်ဖေဖေရတဲ့အမှုပညာကိုချစ်တဲ့နိုင်ငံရေးသမားလို့တမီးလေးကပြောပါတယ်။ဟုတ်ကဲ့တမီးကြည့်လိုက်ဘယ်လိုလူတယောက်မနီလာတိုင်းဖြစ်စေချင်တယ်လဲခင်ဗျာ။အဓိကတော့သမီးကိုငငယ်တည်းကအမြဲတမ်းပြောတဲ့စကားလေးတစ်ခုရှိတယ်။သမီးကအကောင်းအဆိုးအကြောင်းအကျိုးကိုမေ့ပြန်ပိုင်းခြားနိုင်တဲ့အသည့်ရှိရမယ်ပေါ့နော်။အဲ့အသည့်တာရှိမယ်ဆိုရင်လူပတ်ဝန်းကျင်လူအဖွဲ့အစည်းမှာအကောင်းဆုံးလုံဆောင်နိုင်တဲ့သူဖြစ်မယ်လို့သမီးကိုပြောပြပါတယ်။ဒေါ်လာရဲ့လက်ရှိအခြေအနေကိုမနီလာသိမ်းဘယ်လိုသုံးသပ်လဲခင်ဗျာ။အခုနှစ်နှစ်တာကာလပေါ့နော်။နှစ်နှစ်တာကာလမှာတိဆောက်ထားတဲ့အရာတွေအားလုံးဟာပြတ်သုံးသွားတဲ့အခြေအနေရနေပြီးတော့ပြန်ဆယ်ပြီးလုံဆောင်ခဲ့ရတဲ့အပိုင်းတွေရှိပါတယ်ဒီအပေါ်မှာတိဆောက်ရတယ်ပြင်ဆင်ရတယ်နိုင်ငံတကာအထူးလုံဆောင်မှုအပိုင်းကအစတော်တော်ကိုတောင်းယူထားတဲ့သူတွေကခက်ခက်ခဲခဲနဲ့လုံဆောင်ခဲ့ရတာကိုကျွန်တော်တွေ့မြင်ရတယ်ဒီအပေါ်မှာအောင်မြင်မှုအနေအထားတွေရရှိခဲ့တာရှိတယ်အားသာချက်တွေရှိခဲ့ပါတယ်သို့တော့ဒီဘက်မှာလည်းအစစ်မပြေမှုတွေအားနည်းချက်တွေအခုချိန်ထိရှိသေးပါတယ်ဒီအရှိတရားကိုလည်းကျွန်တော်တို့လက်ခံတယ်ဒီအပေါ်မှာအပြုသဘောနဲ့ကျွန်တော်တို့ဘယ်လိုပူးပေါင်းဆောင်ရွက်ရမလဲဆိုတဲ့စိတ်တစ်ခုနဲ့ပဲကိုယ်လုံနိုင်တဲ့နေရာနဲ့ကျွန်တော်တို့ပူးပေါင်းမယ်အားနည်းတဲ့နေရာမှာအားပြည့်မယ်